ဒါတော့ Huawei ကနေအသစ်ဖက်ရှိတာ Nova 3N လေးပါမှာဒီ Nova 3N လေးကိုကျွန်တော်ဂိမ်းဆော့တဲ့ဂိမ်းမာတွေတော်တော်များများအဝင်များကြရမှာဒီအပိုင်းထဲမှာတော်တော်ရောင်းပါတယ်ဒီဖုန်းကဂိမ်းကစားလို့ရှိရင်တကယ်ပဲတခြားဖုန်းတွေထက်ပိုကောင်းလားကောင်းတော့ပါမယ်သူထဲမှာပါတယ် GPU Tower Technology နည်းပညာဟာဆိုရင်အမဒီ game ဆော့အချိန်မှာ graphic ပိုင်းကို60ရာခိုင်နှုန်းပိုးလို့မြန်ဆန်အောင်လုံးဆောင်ပေးတယ်ပြော game ဆော့အနေနဲ့ battery ရောမစားအောင်လည်းသူကချွေတာပေးရတဲ့အတွက်မှာ game တွေပါအကြာကြီးဆော့လို့ရတယ်ကိုကျွန်တော် Huawei Nova 3 ရယ်နားလုံးပေးပါခဏဆောင်ပါဦးဒီညမလေးအလှည့်ပေးအောင်ခဏဆောင်ကြပါဦးကြားရေးကြီးနေပြီခဏ Wi-Fi ရောမဆိုင်ပါဘူးဆိုလေချစ်တာမရှိဘဲနဲ့ fan rate တွေကမြန်နေတာပဲမှာတွေ့လာတွေ့တာဘင်း graphic အမြင်တွေကိုလည်းဖုန်းကအစ်စီလိုက်နေတယ Hi, Debra. Lower, did you hear?